မြန်မာနှုတ်ချင်းတွေကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ္ဘီယဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စိုင်းစီဟာအကစော်ရေးသားထားတဲ့လူသားစားငထွားဇလံလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်အချိန်က1949ခုနှစ်မြန်မာနိုင်ငံလွတ်လပ်ရေးရပြီးနောက်တီရင်းတောင်ညာစူပူမှုတွေရာနေရာအနှံ့မှာဖြစ်ပွားနေတဲ့အချိန်ရွာငယ်လေးများနဲ့တောရွာလေးများတွေဟာကွန်မြူနစ်တွေနဲ့တခြားသောလက်နက်ကန်အဖွဲ့အစည်းတွေရဲ့ချိန်ချောင်းမှုကိုအကြီးကြီးခံနေရတယ်။ထိန်ကုန်ကျေးရွာလေးဟာပြင်မနာခရအတွင်းထဲမှာတည်ရှိပြီးအလဲပကိုးရုံးမနဲ့လည်းတိတ်မဝေးလား။ရွာသားတွေကတော့လေယာဉ်လုပ်ငန်းတွေနဲ့ဥယျာဉ်ချဲ့လုပ်ငန်းတွေကိုလုပ်ကင်ကြတယ်။အဲ့ဒီအလဲရုံးမကြီးမှာကွန်မြူနစ်တွေရာတောခုပ်ပြီးလန်းနဲ့ပြလို့ကြေးရွာလေးတွေကိုလူရက်နေတယ်။ဒါအပြင်တခြားလက်နက်ကင်ထားတဲ့ဓမြအဖွဲ့တွေကလည်းရွာငယ်ကလေးတွေကိုပြစ်မှတ်ထားပြီးတိုက်ခတ်လူလေးရှိတယ်။ဒီညကလောက်ကွင်ညထိန်ကုန်ကြေးရွာလေးကတော့ညအမောင်မှအိမ်မောကျနေတယ်။အဲ့ဒီချိန်ရွာအပြင်ကညစည်းတံတွေကိုကြားလိုက်ရတယ်။ရွာလူတွေအကောလုံးနိုးကုန်တယ်။တိုင်းရင်းပြည်ရဲ့အခြေအနေမကောင်းတဲ့အတွက်ရွာသူရွာသားတွေဟာနိုးနိုးကြကြနေကြရတယ်။ရွာလူတွေကလည်းအိမ်အောက်မှာအသည့်ပြစ်လုထားတဲ့ကျင်းနေစီကိုဝင်ရောက်ပုံအောင်နေကြတယ်။မကြခင်မှာပဲမြင်းစည်းထားတဲ့လူတွေဟာရွာထဲကိုဝင်လာပြီးနောက်ရွာထဲကအိမ်ကြီးတစ်လုံးစီကိုဥတီသွားကြတယ်။အဲ့ဒီအဖွဲ့တွေကကူပြူနေမဟုတ်အဲ့ဒီဒေသတစ်ဝိုက်မှာတိုက်ခိုက်လူယူနေတဲ့ဓမြငထွားတို့အဖွဲ့ပဲ။အခုလည်းငထွားတို့အဖွဲ့ကထိန်ကုန်းကြီးရွာလေးမှာရှိတဲ့ဓမြတို့ရဲ့အိမ်စီတန်းတန်းမမတ်ဝင်ရောက်လာခဲ့ကြတယ်။ဓမြဟာအဲ့ဒီကြီးရွာလေးမှာလဲမြင်အများအပြားပိုင်ဆိုင်ထားတဲ့သူကဲအိမ်သားတွေအကောင်ထွက်ခဲ့တော့ပုံးနေလို့ကြောက်တော့ဝင်ရှာလို့တွေ့အကောင်တက်ပြစ်မယ်ငထွားမြင်းကြီးပေါ်ကနေအော်ဟစ်လိုက်တယ်လက်ထဲမှာလဲ6လုံးပြူတနတ်ကိုကင်ထားသေးတယ်ဓမြတွေကအယောက်20လောက်ရှိပြီတနတ်တိတ်မပါကြဘူးတချို့တွေကဓာတ်တွေလှမ်းတွေကင်ဆောင်ထားကြတယ်အယောက်တိုင်းတော့မြင်းစီထားကြတယ်အနီးနားရွာတွေကလဲဝါဝင်မကူညီနိုင်အားလုံးညင်ပြီးပုံအောင်နေကြတယ်။အိမ်ထဲတော့ဝင်မရှာပါနဲ့။ထွက်ခဲ့ဆိုထွက်ခဲ့ပါပဲ။မကြခင်မှာပဲမိသားစုဝင်တွေပါအကုန်ထွက်လာတယ်။မောင်စိန်နဲ့ဒေါ်မြတို့အိမ်ရဲ့ဇပက်ကြီးတောက်မှာပုံအောင်နေရကနေထွက်လာခဲ့တယ်။မောင်စိန်ကဒေါ်မြတို့နဲ့ဆွေမျိုးနီးစပ်တော်တယ်။ငယ်စဉ်ကလေးကမိဘတွေစုံမသွားလို့ဒေါ်မြအိမ်မှာဝင်ရောက်လောက်ကင်ရင်စည်ရင်းစွာနဲ့နေထိုင်ရလေတယ်။တော်မြတ်ဟာကက်စီနဲ့တလို့အကျင့်လည်းမကောင်းမောင်စိန်တို့မိမပိုင်လဲရင်းနွားတွေကိုတင်းယူလိုက်တယ်အဲ့နောက်မောင်စိန်ကိုလည်းကျွန်တယောက်လိုသာဆက်ဆံတယ်မောင်စိန်အသက်၈နှစ်ကလေးကတော်မြတ်ရဲ့အိမ်မှာနေထိုင်လာခဲ့တော့အခုသူ့ရဲ့အသက်တော့၁၉နှစ်ဖြစ်နေပြီတနေ့ကအလုံးနဲ့လက်ပြတ်တယ်ဆိုတာမရှိစားရတော့လည်းထမင်းကျန်းနဲ့တော်မြတ်တို့အိမ်သားတွေစားတောက်ပြီးတဲ့ဟင်းကျန်းတွေကိုပဲစားရတာတော်မြတ်တို့ကအမျိုးတောက်နေအကောင်အိမ်အောက်ကနေထွက်လာကြပြီအိမ်ရှိမြေကွက်လက်မှာထူးထောက်ထားလိုက်ကြတယ်တမားတွေကတနက်နဲ့ချိန်ထားတဲ့သူကချိန်ထားတယ်မောင်စိန်လည်းနောက်ဆုံးမှဝင်ထမ်းလိုက်လိမ့်တယ်ကဲတော်မြတ်ရှေ့ရှေ့ဝဝမပြောချင်ဘူးကျုပ်တို့ငွေတွေနဲ့စားဖို့ရိတ်ခါတွေလိုချင်တယ်ရိတ်ခါတွေလိုရဆိုရင်စပားတွေသာယူသွားပါငွေတွေလည်းပေးပါမယ်လူတော့ချမ်းသာပေးပါတော်မြတ်အဲ့လိုပြောပြီးချွေးကအင်ဂျီအိတ်ကတ်ထဲကနေ50လက်တရွက်ကိုထုတ်ပြီးဓမြဘိုလ်လက်ထဲကိုထည့်ပေးလိုက်လေ။ဒါပဲလား။ဒါပဲယူသွားကြပါရှင်။ဟိုကျမတို့လည်းခေးအချင်းတွေကမကောင်းစီးပွားရေးကလည်းမကောင်းအိမ်မှာလည်းစားမဲ့ဗစက်ပေါက်တွေကများလို့ကဲငါတို့ပဲတို့ထုံးစံအတိုင်းလုပ်ရအောင်။ဓမြစကားတော့မဆုံးသေး။ဓမြဘိုလ်ကအော်ပြောလိုက်တယ်။ဓမြတွေကအိမ်ထဲကိုဝင်ရောက်ပြီးတံမိုးရှိရဲ့ပစ္စည်းမှန်သမျှကိုအသိယူလာတဲ့ဂုံနီအိတ်တွေတဲ့ကိုထည့်လိုက်တယ်။စပားတွေကိုလည်းဂုံနီအိတ်တွေထည့်ကြပြီးငင်းနောက်မှာတင်ဆောင်လိုက်ကြတယ်။ရိတ်ခါတွေကမလောက်သေးဘူးကွ။ဒါနဲ့စပားတွေကိုအိတ်တွေနဲ့ထည့်ထည့်ကြတယ်။ဘူကြီးငင်းနေရမတင်နိုင်တော့ဘူး။ဓမြတယောက်ကအဲ့ဒီလိုပြောတော့ဓမြခေါင်းဆောင်ကဒေါ်မြဘက်ကိုလှည့်ပြီးကျုပ်တို့စပားတွေတဲ့ဖို့လူနည်းအောင်ထည့်ပေးနိုင်မလား။များသောအားဖြင့်ဓမြတွေကိုပြူနစ်တွေကပေါ်တာဆွဲသွားတဲ့လူတွေကိုတက်ပြစ်ခဲ့ကြတာများတယ်အလွန်ကံကောင်းတဲ့သူမှထပ်ပြစ်လွမြောက်တတ်ကြတာ
တမရတွေကလည်းသူတို့ခိုင်းလို့ရခိုင်းပြီးအဲ့ဒီလူတွေကိုတော်ထဲမှာပဲပြစ်တတ်ခဲ့ကြတယ်အခုလည်းဒေါ်မြစီကလူနှစ်ယောက်တောင်းနေတယ်ဒေါ်မြဟာကြာကြာမစင်းစားလိုက်ရမောင်စိန်နဲ့မောင်ပိန်မင်းတို့နှစ်ယောက်လိုက်ပို့လိုက်ကြမောင်စိန်ကမောင်ပိန်မှာဒေါ်မြစီမှာကြွန့်ခံနေကြတဲ့သူတွေဒီအတွက်ကြောင့်ဒေါ်မြကသူတို့ကိုတိတ်ပြီးစိုးရင်မပေါ့မောင်စိန်လည်းအလွန်ခံပြင်းသွားလိမ့်တယ်သူ့ပေါ်တဘွားလုံးရုံမခဲ့ုံမကအခုလဲပြန်လဲမရှိရဲ့တေလန်းကိုပို့လိုက်လိပြီမောင်စိန်နဲ့မောင်ပိန်တို့စပားအိတ်ကြီးတွေထန်းခိုင်းပြီးတော့ဓမြအဖွဲရတက်နေတဲ့ချိန်မျိုးခေါ်သွားလိတယ်ဓမြတွေရွာထဲကနေအေးလူလူထွက်သွားခဲ့ကြတယ်ရွာပြင်အတော်ကလေးလက်မှရွာထဲမှာမိအိမ်အလေးရောက်နေမိတ်တုတ်မိတ်တုတ်လင်းလာတာကိုမောင်စိန်တွေ့လိုက်ရတယ်အလဲရုံမတောင်ကြီးကိုတက်လာပြီးတောက်ကပန်းတစ်ခုကိုရောက်လာကြတယ်ဓမြဘัวမြင်းကိုရက်လိုက်ပြီးသူတို့နှစ်ဦးရဲ့အရှိမမတက်ရက်လိုက်တယ်။ကဲမင်းတို့ဒီလောက်ဆိုရပြီပြန်တော့မောင်စိန်နဲ့မောင်ပိန်လည်းစပားထုတ်ကြီးတွေကိုပြစ်ချလိုက်တယ်။တညလုံးထမ်းလာရတဲ့အတွက်ခါးတွေလည်းနားနေပြီ။ကျွန်တော်မပြန်တော့ဘူး။ကျွန်တော်ဓမြအဖြစ်လက်ခံပေးပါဘူးကြီး။မောင်စိန်ရဲ့စကားကြောင့်မောင်ပိန်ကမျက်လုံးပြူသွားတယ်။မင်းကဘာလို့ဓမြဖြစ်ချင်တာလဲကွာပြောစမ်းမအောင်ဒေါ်မြဆိုတဲ့အဖွားကြီးအိမ်မှာကျွန့်ခန့်တာထက်ဒီတော့ထဲမှာနေပြီးဓမြလောက်တာကမှပုံရင်းနေပြောပါအောင်မယ်မောင်စိန်ရဲ့စကားကြောင့်ဓမြဘူကရီမောလိုက်တယ်မင်းတို့ကဓမြအဖြစ်လက်မခံဘူးဆိုရင်ရောဒါဆိုလဲကျွန်တော်ဒီနေရာမှာပဲပြစ်တက်လိုက်ပါတော့ကျွန်တော်ဝှက်ချက်သွားတာပေါ့ကောင်းပြီကောင်းလေမင်းစံနာကိုငါဖြစ်ပေးရတာပေါ့ဓမြဘัวအဲ့လိုပြောဆိုပြီးခါကြကခြောက်လုံးပြူတနက်ကိုဆွဲထုတ်လိုက်တယ်။အဲ့ဒီနောက်မောင်စိန်ကိုချိန်လိုက်လိမ့်တယ်။မောင်စိန်ကလည်းတခြားမစင်းစားတော့ပဲမျိုးလုံးကိုသာတင်းတင်းမှိတ်ထားလိုက်လိမ့်တယ်။တနက်တန်တစ်ချက်ကတောင်ကျောပေါ်မှာပဲ့တင်ထပ်သွားတယ်။မောင်စိန်ကမှိတ်ထားတဲ့မျိုးလုံးတွေကိုဖွင့်မကြည့်ရသေးဘူး။သူ့ကိုယ်ပေါ်မှာနာကျင်မှုဝေဒနာကိုလိုက်ရှာနေတယ်။အဲ့ဒီနောက်အတန်ကြာမှမျိုးလုံးကိုဖွင့်ကြည့်လိုက်တယ်။သူ့တစ်ခုလုံးကိုလည်းစမ်းကြည့်တယ်။ငါဘာမှမဖြစ်ဘူးပဲတော်တယ်ကောင်လေးမင်းစမ်းသက်တာအောင်မြင်သွားပြီမင်းလိုတတိရှိတဲ့လူတို့ဓမြအဖွဲရကြိုးစိုးပါတယ်ဓမြဘัวအဲ့လိုပြောပြီးနောက်မောင်ပိန်ဘက်ကိုကြည့်လိုက်တယ်မင်းကမပြန်သေးဘူးလားငါစိတ်ကောင်းဝင်နေတော့ပြန်ခိုင်းတာနော်ဓမြဘัวမောင်ပိန်ကိုကြည့်ပြီးပြောလိုက်တယ်မောင်ပိန်ကလည်းကြောင်နေရကနေသတိဝင်လို့ခေါင်းကိုညှိလိုက်တယ်အဲ့နောက်နေရကနေတဟုန်တို့ပြစ်ထွက်ခဲ့လေတယ်။ဓမြဘัวကမောင်ပိန်ရဲ့နောက်ကျောကိုကြည့်နေရေရွတ်နေတယ်။တိနေတောင်းဆိုပြီးမောင်ပိန်ကိုတနက်နဲ့ပြစ်ခတ်လိုက်လေတယ်။တနက်တတချက်ဟိမ့်ထပ်သွားပြီးနောက်မောင်ပိန်ဟာအရှိကိုပြစ်လဲကျသွားခဲ့တယ်။သူ့ရဲ့ကျောကိုကြည်စားဖောက်ဝင်သွားပြီးရင်ဘတ်မှာလည်းကြည်ပွင့်နေကကလီစာတွေကဖွာလန်ကျဲနေတယ်။မောင်ပိန်ဟာချက်ချင်းတော့မသိသေးဘူး။ငါပြောသားပဲ။ငါစိတ်ကောင်းဝင်နေတဲ့အချိန်ပြေးပါဆုံးဓမြဘัวကပြောနေနေတဲ့တနက်ကိုခါကြပြန်ထိုးလိုက်တယ်အဲဒီနောက်မှာတော့မောင်စိန်လည်းစပားအိတ်ကြီးထန်းကဓမြတွေနဲ့အတူတူတော်တဲ့ကိုဆက်လိုက်ခဲ့လိမ့်တယ်တောင်စဲကြီးတစ်ခုကိုကြော့ဖြတ်ပြီးတဲ့အချိန်မှာတော့ရှူကြီးတစ်ခုကိုတွေ့လိမ့်တယ်ရှူထဲမှာမြေပြတ်ပြီးဝေယုံပင်တွေကထုထက်နေတယ်အနည်းကိုရောက်လာတဲ့အခါအဲ့ဒီဝေယုံပင်တွေကြားထဲမှာဝိုင်းအိမ်လူတွေထိုးထားတာကိုတွေ့လိုက်ရတယ်နေရကဓမြတွေစခန်းချတဲ့နေရာပဲဖြစ်လိမ့်မယ်ဓမြဆရာလောက်ကစခန်းထဲကနေပြေးထွက်လာပြီးကြိုဆိုကြတယ်မြင်းတွေကိုဆွဲခေါ်သွားပြီးမြင်းဆောင်ထဲကိုပို့လိုက်ကြတယ်ညာရောက်တော့တဲအိမ်လေးတွေရဲ့အရှိမြေကွက်လက်ကြီးမှာမိဘုံကြီးတွေကိုဟင်းနေအောင်ဖို့ထားပြီးနောက်မြေပြင်မှာလည်းငပြောဖက်တွေကိုခင်းလိုက်ကြတယ်မြေအိုးတွေနဲ့ချက်လုထားတဲ့ထမင်းတွေကိုအဲ့ဒီငပြောဖက်တွေပေါ်မှာတပုံကြီးစီပုံလိုက်ကြတယ်အဲ့ဒီနောက်စားရီကိုလက်နဲ့ခတ်ကထမင်းပေါ်ဖြူလိုက်ကြပြီးဟင်းရဲ့ပြုတ်တွေကိုလိုက်ပြီးထမင်းပုံတွေရဲ့ဘေးမှာပုံပြလိုက်ကြတယ်။ပူကြီးကထမင်းစားနိုင်ပြီလို့ပြောလိုက်တာနဲ့ဓမြတွေကထမင်းပုံတွေရဲ့အရှိမထိုင်ကအလို့ရဲ့စားတော့ကြလိမ့်တယ်။ယခုထမင်းတနက်တော့မောင်စိန်ရဲ့ဘဝမှာစားခဲ့ရသမျှထမင်းတွေတဲကအဆိုးဆုံးပဲ။စားရလဲပြောင်းစရာမဖွက်ထားတော့စားရတာမာပြီးကျန်းထော်နေတယ်။ဟင်းရဲ့ပြုတ်တွေကလည်းဘာဟိရတီပြုတ်ထားလည်းမသိပြီးတော့ထမင်းကိုစားနေပဲကြိတ်မိပြီးစားရတာ
Now my she did, she owa was sibun as you old dog be mure charlie. The mia bujiaro, throne at a doom sow. Dedico a dream, my darling, a hound to coon at Tammy Bobbyari. Tammy, I let some gong later. Domia, a ya, saji, sajangara, tita gongi. Dilone, ya ate a camaro, a dan like ye, sow tire, wade jide, my soup yong me, a jalide. A wood a tail go to coon at mousing her. The wet tire for so so glugo, chong me a yare. Not a name, Molly, no. Mousing no to marry her. Any nigger alone with you. The matter to our ya, type be yalare. She don't miss our gom to see you or dry out too quay young chubby. Look at their lender cayon in it, a yet be well a jarry. Mousing let Anina, my she there, San Yang in it. She do go in a limb, my ye too like it. Wissia, a wit a sa a boom a ballad at a trap. Go down on chula yalline. Be my away a sorry pian with it. She do go on a pian lavi when you are my tiny leche. The mia booty are too seen, la shall lie. Below leg only. Nya, a Saint Viella. Divide ya, the cooing she gay. Sara, a same of you ya. Below a same of the alley. Do my he chat to me chatter, but do chatter leb ya. Dilu webo wa, Sakama she do chatter wa. Dazzle Geno Chappi Yamla. Geno, you are my old gee a good low pull leb ya. Ha, Dazzle leg on up wa. Debbie may. Me, you chin was sent the yame. Father, eh, la hey. Digon leo, tell me, eh, chatania, called up ya like. Nima ungongly. Dane, miname, a below codale. Janoname, mouse, ma. Eh, naname, meta. Naname, a natuare. Mouse, le, gong ye la lady. Natuasu, in a me a dine. A dame, me, tortua, jangine. Nina Male, Jabba Mari, Yavi, Piltani. Mose Muri, Napata Muri Gala, Tulabje. Mose lay Tammy Chapup Jelly. Savario, Demian Niago, Badoka, Pokali. Aina Maro, Mosea, Tammy O Debbie. Tammy Oam, you only pitaja. Me only go, Timmy Ned, dancing with daylight. Biro Tamunio, Yigan Chalide. Tammy Chapiro Hingam She. Badoa, Demian Doyago, Hinsa Shala Kani. John the Gone. But a yardy mammothy, three are a cooler kitty. Mouse ain't let alone save your dobby. Leave you want the cornella. Eddie, you want the meowing a twad braqua. Do I tamisai, a dama by, bero mamasau? Eh, a dama babe, tamisara yeso. Eh, a tamichetelo, the nana pitta like that. Bato is a gaja. Mouse ain't yard a rugo, galukane, mutality. Nale, nene, papa, we chat up your dead dog. A cool or loss, a chap you eat down young, I'll be pinning up. She am your mamma, new Daria. Tame him a chap your dead jowl. An edge him a chap your dead jar. Mousing up, you are dying, I am my wawi goony baby at a chat at chip chipari. Tame jet or young old bado again. Mousing up, the miadia go call me, Dora, my his eyes shall talk it. Why you'll be in the yard dog, you do go treat at rat. Nino Lurico, a doodle chajare. Sakam yaw dog, Eddie Nino Lurico, a don lurie domi, ore tega, she long pilby, sorry collide. Any nilas are garro, the muse are gownide. The miambo are let the boy janide. Gowne gua, Marule, the carla, a yaw dodi never sani yara. Dilone, Tammy Chapio ye dawiha, Bado ye, mousen ye about a lulu jayo lagate. Now dear Maro, the mia dibu, a sisi shilubi. Then why you are see Tamia Taja Mamo? Matwagaro, Mousing Gom like Kaimu. Tame Mousing Ale like Chenny. Taja Mousing Gom, Nidigong, baby. Ninny, my Tamia Tai Turkey Jarry. Tonsen, Dame. Tamia Puema, the Rimbia, Bitare, the Ria. A dangy chantare ain't Angu Tai Jarry. Ain't doing air, my sheet a potent to see you go, you jarry. Mousing Yaro Gonu Ego Gummy. Ain't now pay me more chancy winger. He chassia to see you go, you lady. Sakan yaw to daya bap to see you go soup on me with the quay jarry. Eddie chain my mouse and yaw, jeton puree, jeton needy. We all do we're bali. The nyari alo mouse and woo chibi she more jarry. Now the name are all tons at I chap your yarry me. He dread doa to come yarry so me. Eddie doa gala thingy at out. The meow boo dread tala yarry. Mouse and yaw, what thou jeton you'll do tell me. What's in it be see the only chalide?
တော့ကအစီနေပြီမဲ့ချက်လို့ရလို့တော်သေးတာပေါ့အရင်နောက်မှာတော့နင်းနဲ့ချင်းတစ်ခွက်ချက်တယ်ထမင်းစားတော့ငထွားရဲ့တဲလေးစီကိုတောင်းလဲလေးကမြေဝင်လာခဲ့တယ်ငထွားကတောင်းလိုင်းနေရထမင်းတွေကိုကောင်းမဖို့လားအာရပါရစားတော့တယ်ကောင်းလိုက်တော့ကွာငါမှတခါလာလဲအသားကင်အသားချောက်အသားမိဖို့ကြီးပဲစားနေရတာများလေမဆိုင်မင်းတော်လေကွာမင်းကဝေစုံမြောင်မြောင်ပေးမယ် ငါအခုလိုပဲချက်ကျွေးစားမှာဒီလိုနဲ့ငါထွားရဲ့စားတော့ကေဘွားစီမောင်စိန်ရောက်ရှိလာခဲ့ပြီနောက်ပိုင်းဓမြတက်ရပါပစ္စည်းတွေထုတ်ခွဲတဲ့အခါမှာတော့နီးစက်ရမြို့တွေစီကိုမောင်စိန်နဲ့လိုက်ပါရလိမ့်တယ်အဲဒီနောက်ဟီးချက်စရာတွေအမွေအကြံတွေစီရင်ငပြည့်တွေဝဲယူလိမ့်တယ်မောင်စိန်ကနောက်ပိုင်းမှာဓမြစခန်းတစ်ခုလုံးချက်ကျွေးစရာမလိုတော့ငါထွားကိုပဲပေးနိုင်ချက်ကျွေးရလိမ့်တယ်အဲ့ဒီနေရာဖ
忙生别在那这边。阿大黑么把爷我说，黑吃太多，得将怕多的卡表布嘞。忙生来这样面撇来嘞，他面啥钱阿来要多嘛？但呢，他面第二个口味多来特问开嘞，多来嘛来得那一老家嘞。阿大么表呢，破不得呢，我得搞嘛么对呀。忙生来阿见爱来呗，我家给妈喂阿见的顾家多嘞，他们没。哎你见是有阿刚才跑步来到你的。毛森呢阿杜巴拉的等下个就在为了张波的龙我下级妹妹母阿带你的。哎你见毛森啊来他呀打过直接把我手感他比他怕过来你的等下我阿大七个多的。比如哎你站的等下也是不过阿德公扣下来你的。老家王等下掉脚踢汽车叫到路。毛生呀，我比斯看那比我来嘞，别都来过，这弄那走路很少来下来掉哩。哦，他说毛亏钱没，来了，掉了多少家子？毛生啊了，不说那国外有拉开的路来比较偷来的，来毛大路过村民吃掉来的，他们没家都有老过，哎，我抓个很吃在带了个我来嘞，毛生啊来动一点。好比如妈妈不记得阿刚上吃掉给你了奶奶家里了吧。因为来怕刚杀进了不让当站那样嘛不我好不啦。我说表面都带我变化了。我家给妈妈往心里当然来干没我说也带了个比多了。哈你那天啊带回来了把当龙哈。后来熊他吧。嗯。阿爸爸杀路高了讲话阿大牛逼了嘛一年呗。我用他杀乌了呗。他们没提用他牛的看我们杀乌过。我说表演所以不老不老的杀到你的。吼吼哎呀你用他这阿摩一家没高你路你妈吧。我说杀到别人那么了当然了我感觉第一遍我出去的。第一遍嘛来把刀杀你的。这话的也我没我带来比如老听你的啊。别个了带样嘛来把刀也。我好不理今天把阿大妈妈没要了啊。我好不理就那多人闹得卡包了用得高攀比的。把刀啊把妈妈表为毛生我记你的。当然毛生毛亏让我来下面队伍。脚腿架多了是了脚奥身上嘛样嘛不表啊。毛生啊表演来出多嘞人家个毛生应该输人没得。应该天马毛贵啊都有大量口袋比啊搬一搬离骗你啊。哎呀都打了一个黑车比我穿呢是看啊怎么样啊你谁也杀到你家了。老的你哎你啊一对拍米的毛生来一对个车表比来的。他们没他们外嘛我穿个三个高木属于表的。明年要路用他来杀进来的话我爱用他来你来吃嘴吧。好给不易。年龄上了吗毛生来请你继续多来别问给你。哎那都没打他来丈夫傲气给我偷来的。什么有的吃掉他的家明年要没人愿意没表你来他的家母阿大力毛亏也让我突破压戏里。毛生哈阿老爷来的法国特别吃来的。哎呀你妈是也我被我阿帕队呢透过来的。阿郎我来当不傲气嘛别用来比
စခန်းစီကိုပြန်လာခဲ့တယ်။စခန်းအတွင်းထမင်းချက်တက်တဲမှာဘာတော်ရှိနေပြီ။မောင်စိတ်မင်းဘာတွေယူလာတာတုံးကွာ။အိုးအိုးမြက်တွေချိုးလာတာပါဗျ။မောင်စိတ်ကတုံတုံရင်နဲ့ပြန်ဖြေလိုက်တယ်။အဲနောက်ထမင်းဟိချက်တက်တဲထဲမှာမောင်စိတ်တယောက်အလုံးများနေတာ။ဘာတော်လဲမောင်စိတ်ရဲ့အနောက်မှာရစ်တီရစ်တီလုံးနေတယ်။ညနေစာစားချိန်ရောက်တော့မောင်စိတ်ကဒေါန်းလန်းလေးကင်ပြီးငထွားရဲ့တဲရဲကိုဝင်ခဲ့လေတယ်။အဲ့နောက်ဘာတော်ကပါတဲတဲ့လက်ဝင်လာတယ်။ဘယ်လိုလဲ။ငါမထားတဲ့ယုံသားရရဲ့လား။ငထွားအဲ့လိုမေးလာတော့မောင်စိန်ကခေါင်းငိမ့်ပြလိုက်တယ်။ငထွားထမင်းကိုအာရပါရစားတော့နေတယ်။ဘာတော်ကတော့ဘေးနားမှာနေပြီးအရေးအကဲကြည့်နေတယ်။မောင်စိန်မေးချိုးလာတဲ့မြက်တွေမပါပါလား။ဟိုဟိုမြက်တွေကလည်းခါနေလို့ဘာတော်ရဲ့အမေကြောင့်မောင်စိန်ရဲ့မျက်နှာပြက်သွားလေတယ်။ဒီလိုနဲ့ငထွားထမင်းစားတော့ပြီးတော့မောင်စိန်နဲ့ဘာတော်တဲလေးကနေပြန်ထွက်လာတယ်။အဲဒီနောက်ထမင်းချက်တဲ့တဲလေးအတွင်းထဲကိုဝင်လိုက်ကြတယ်။ပဝင်းကျင်ကမှောင်မဲနေပြီးဓမြတွေကလည်းအနားယူနေကြပြီ။မောင်စိန်မင်းငါ့ကိုမှတ်မှန်ပြောစမ်း။မင်းဘာသားတွေချက်တာလဲ။ကိုဘာတော်လဲ။ကျွန်တော်ချက်တာယုံသွားပါ။ဟဲ့။မင်းငါ့ကိုညာနဲ့မောင်စိန်မင်းသူများကိုပဲညာလို့ရမယ်ကွာငါ့တော့ညာလို့မရအောင်ငါတိတလောက်ကတော့ဒီနေ့ရုံသားမရအောင်တော့ပြီးတော့မောက်ခွေးပြောက်တာလဲထိုးဆန့်နေလေအဲ့ဒီကြောက်ကပြောက်ကြဖို့မလွယ်ဘူးကွာတဲရရောက်တွန်းချမှဒါမှမဟုတ်မူးနေတဲ့လူမပဲပြောက်ကြမှာမောင်စိန်ဟာကိုဘတော်ရဲ့စကားကြောင့်ပြရာခတ်သွားတယ်အဲ့နောက်မှာတော့ကိုဘတော်ကြီးဘသူ့ဦးမှာမပြောပြနဲ့တော့ဆိုပြီးဖြစ်သည်မအကြောင်းတွေကိုပြောပြလိုက်ပါတော့တယ်။ဘာတော်လဲမျိုးလုံးပြူးသွားတယ်။မင်းကွာကို့လူအချင်းချင်းကိုလောက်ရက်တယ်။ဒီကိစ္စဘိုးကြီးသိရင်မင်းကိုဘာလို့မထက်လဲ။ကိုဘာတော်ရဲ့ကျေးဇူးပြုပြီးဘိုးကြီးကိုမပြောပါနဲ့။ဘိုးကြီးသိသွားရင်ကြောက်သိမ့်မှာဗျ။ကြောက်လဲသိမှာကြောက်လို့သွေးယူသူနဲ့လုံးမိတာပါဗျာ။တမင်ကြီးရတာမဟုတ်ပါဘူး။အေးကွာပြီးခဲ့တာတွေလည်းပြီးခဲ့ပြီပဲ။ငါလည်းဘသူ့အမမပြောဘူး။ဒါပေမဲ့မင်းနှောက်ပိတ်ခါတော့ပြရမယ်။ဘယ်လောက်လဲ။မင်းရတဲ့ဝင်စုတဝက်ကိုငှောက်ပေးကွာ။မောင်စိန်ခတ်ချပြီ။ဒါပေမဲ့အသက်ထက်ငွေကြီးဟာတတ်မှုမကြီးတာကြောင့်ခေါင်းငိမ့်လိုက်တယ်။ဓမြတိုက်ပြီးတဲ့အခါတိုက်ရပါပစ္စည်းတွေကိုစုပုံနေတယ်။အဲဒီနောက်အညီမြအပုံတွေခွဲလိုက်ကြတယ်။ဘိုးကြီးကသုံးပုံယူတယ်။ကျင်းတဲ့အပုံတွေကတော့တယောက်တစ်ပုံယူရတယ်။သူတို့ဓမြတိုက်ပြီးဝင်စုခွဲတဲ့အခါဘယ်တော့မှကတောက်ကဆာမဖြစ်ဘူး။နောက်တနေ့ရောက်တော့ဟင်းစားရှာဖို့မောင်စိန်နဲ့ဘတ်တော်အတူတူသွားကြတယ်။တော်ရက်ရောက်တော့ဝင်းယုံပင်းကြီးအောက်မှာရှိတဲ့တောင်ပို့ကြီးတစ်ခုရဲ့အောက်ခြေကိုမောင်စိန်ကတူးလိုက်တော့အထဲထဲမှာမောင်ခွေးရဲ့အလောင်းကြီးထွက်လာတယ်။မောင်ခွေးကရုံမပြတ်သေးဘူး။ဝင်းယုံပင်းရဲ့အရင်နဲ့ခြားတောင်ပို့ကအေးနေတော့အထားခံခြင်းဖြစ်ပြီးတယ်။မင်းကွာငါယွန်းလိုက်တာ။ဘတ်တော်ကအဲ့လိုပြောပြီးအန်နေတယ်။မောင်စိန်ကတော့အချိန်ဆွဲမနေတော့ပဲပေါင်သားတွေကိုဖြတ်ထုတ်ပြီးနောက်ဖက်တွေနဲ့ပတ်ကစခန်းကိုပြန်ယူခဲ့ကြတယ်။ဟာဒီနေ့လည်းအရန်စားလို့ကောင်းတယ်ကွာ။ဘာသားတော်ကွာ။အသားတွေကလည်းကြည့်တယ်။ဂျီနေရဲ့အသားပါ။စားလို့ကောင်းလိုက်တာကွာ။ဒါနဲ့ညနေစာဖယ်ထားတာရှိသေးလား။ရှိသေးငါ့ကိုကြွေးပါအောင်။အဲ့ဒီလေကငထွားစားလိုက်တဲ့အတွက်မောင်စိန်ယူလာတဲ့မောက်ခွေးရဲ့ပေါင်ကြီးကအကုန်ကုန်သွားတယ်။ညနေရောက်တော့ဘားတော်နဲ့အတူတူနောက်တစ်ခေါက်သွားပြီးထပ်ဖြတ်ကြတယ်။နေ့ရက်လောက်ကြတော့မောက်ခွေးရဲ့အသားတွေကုန်သွားခဲ့ပြီ။ကလေးစာတွေကလည်းပုတ်ပွားနေပြီမို့စားမရတော့မောင်စိန်နဲ့ဘားတော်ခေါင်းချင်းဆက်လိုက်ကြတယ်။ကိုဘားတော်အသားတွေကလည်းကုန်ပြီဗျ။ဘယ်နဲ့လုံးကြမလဲ။မောင်စိန်ရဲ့စကားကြောင့်ဘားတော်ကအနည်းငယ်စဉ်းစားလိုက်တယ်။ဟုတ်ပြီ။အကျဉ်းရပြီ။မနေ့ပြန်ဓမြတိုက်ဖို့ရှိရမှလားရွာလူတယောက်ကိုခေါ်လာကြမယ်ဘူကြီးကသူ့ကိုတတ်ပြစ်မှာပဲအဲ့လိုတတ်ပြစ်ပြီးငါတို့ကအဲ့လိုအလောင်းကိုတွားပြစ်ရင်မယ်ဘယ်နဲ့လဲဘားတော်ရဲ့စကားကြောင့်မောင်စိန်လည်းသဘောတူလိုက်တယ်အဲ့ဒီအတွက်ကတော့မောင်ခွေးအလောင်းကကြံတဲ့အသားတွေကိုချစ်ပြီးယူလာခဲ့ကြတယ်အဲ့ဒီညကဘူတောင်ရောက်ကိုဓမြတွားတိုက်တယ်ထုံးစံတိုင်းရွာလူတယောက်ကိုခေါ်လာတယ်တိမ်မာတိတဲ့အတွက်ရွာကအဖိုးကြီးတယောက်လိုက်လာခဲ့တယ်။အဖိုးကြီးလိုက်လာတော့ကိုမောင်စိန်နဲ့ဘာတော်တို့ကသဘောမတွေ့
阿婆姐啊，阿大那边阿龙背离你，第六呢阿婆姐哦，谁看到摊开没？当上的你阿哥要来开家嘞？我抓个明我先比到阿婆姐背来的。给阿婆姐，谁看阿姐的马车来的？看两边了。阿婆姐啊，来外面算的，结果都比到嘞。我抓哈阿婆姐，叫我我阿当家进那边了。给，多加没黑路表面明我来的。 王生呢？巴到那家是老闽南家多嘞。王生呀，我穿那好隔壁没来的。婆子，婆子，我们大不啦？哎，我今年六大钱生没收入过。第六呢是看我这样着。古巴到，这条路不老老窄么嘞？我讲啊，不老老是也行嘞。婆子，我买单表来加油过。这还没给啥嘞过？ 俺给啥么好的？老板，我顾巴多耶，婆子等于真的有大麻烦，真的有过你吧？哦，哎哥，大叔来过你别没？大伯妹，大伯妹扒皮嘞？没呀，他来维族阿哥了，俺有皮阿没？巴多啊，毛生我证明我认你啦，毛生来对的，大伯妹没得来呢，他们啥情况你那边？巴多啊，毛生我都将表表来的。 到了我都要巴到耶，脑袋怎么样掉也靠到家里。到了我家到，哎，怎么样？得了你要先别不批发嘞，别怎么样？账簿二千嘛，要加买设备，当面来家里。哎，那么着巴到耶，毛生耶，是看俺毛爷爷都要到了出来开家里。毛爷，没有好把我多下，俺那毛生啊，第八千我多进没？毛爷爷来巴到，表里表哥脱开的。 提纲看来了样嘛，俺们提纲那个来单位先别加了不？看那家了，巴多啊，是啊，王生呀，俺那个那边，毛一多来把过来拉开家了。三娘个里呢，有的个俺那我要来的看嘛了，也是家对面苏娘你来请，巴多哈对俺那家个里不跟你看上了样嘞，俺老里表位那位来家多开的，都来家也不能拦起来着。 都帮忙，毛生啊，没被接的。毛生，没好大没老难哦，没我大老苗，我带娃也没给啥的婆子带大来没。哈哈，看伢爹嘛，家里小表妹呢，看伢爹叫一位。毛生啊，二楼表位大后头来着，巴多啊，该家话王叔也得讲学下来的。毛生啊，巴多也讲我大内靠起来的。 巴多也熬得哈，长夜熄灯，谁都跟单位家人嘛表哥多给的。爸，巴多表多路好了。我说他们三爷不老不老的熬来的，好歹不济。现在多生意露宿快被多家了，毛一年进入啊变要比巴多啊变不了路。嗯，到了两家多了，吃没瓜。我说搞了他们三么别物，我说还表演。 没事啦，奶奶熬茶的，阿大兄弟给我杀来的，他们杀到比了毛生呀，这边我拿出来的，俺的个婆家这边我养的的，婆子，巴多啊，马多啦，西路路表演，这一段呢，为么变来的？婆家也来听嘛嘞，为啥就得给我干茶呗？俺的为啥嘛？面对人呢，杀了一大茶来的，毛生啊，来婆家打来的，俺俩把一茶来着，真的有别忘。 对吗？巴多，我马多嘞，都得哥哥撇多伊，第三位我婆舅别来把老表多来呗。真好拍钱嘞！毛生啊，二楼表面头，对面带动啊，伢俩的勒索的规模，婆舅别来的，婆舅家来为啥毛生我别来的？婆舅，毛生啊，毛亏我得的，别了，路大那个婆舅吃准你的思维。 明年明年，一他的三个毛生追了下来，婆家搞了三个新婚纱，得婆家来接你的。郭婆家，第三个婆家是没变完的，今朝也为做对外国看面好办法没？毛生啊，二楼表来了，婆家搞了搞你变的，哎，那么着毛生哈，他们吃的带个来一堆那个外面的，米的饭的啥心里头的，甜蜜包一堆那个别提来的。 毛生嘞，冬夜老家嘛，啥子也阿担不起。隔离在外国吧，我穿好吃住也得。我穿嘞，那把阿啥酒了啦么？
lưu đó để ốc công nhà lại đấy. Chỉ đó máu xanh lên chênh áp chạy mình. Chỉ đi khám nhu xin chào đó máu xanh lên lấy bảo lại đấy. Tôi mới dự biết sự liệu của thức quay nhóm chạp bình nào. Máu xanh hạ dì đeo nguyên bình hô hô đi đi chinh đi mình đấy. Anh nào, bà mà xin xảy được khu đeo của nguyên bình nào. Vẫn được sự liệu của quay ưu lại lấy đấy. Vì đó thầm nhau rình này ở trường lưu biên là gây trả đấy. Sắc khám ổ biên nhau đó, thầm mê chạp bộ dịp dịp sinh hạ lấy bình. Bà đó ở tàu rìa anh ấy nghe về sự liệu đó. Mà chả khi mà về phố cho hạ thêm mình chạy thầy đeo của nguồn lạ đấy. Màu xanh lê, tôi yêu cái này nguồn lưu của phố cho xì hợp bí lại đấy. Phố cho cả rõ, nguồn lưu của dì trời dịp chống đi lì bì. Anh đi mình này thêm mình xa bí rõ, phố cho màu xanh hạ lấy hạ khó đấy. Phố cho lê thêm mình chạy thầy đeo của bí lạ đấy. Màu xanh hạ, dì anh này vô ta anh ấy nghe về lạ đấy ở đó. Vô ta hình ngồi mất xa lạ nơi này nè chạy thả lì đấy. Yo, phố cho, mình xa vô xù bì. Màu xanh hạ, và ta hình như có mẹ ổ phong này thay vì bị lại đó. Hả? Và ta hình như bảo là anh đã về hết. Ê, mẹ này ngà xe xào là đối nhau mà rồi đó. Mẹ ngồi tí tàn chú đã. Ta chá lưu lưu cũng bảo này nó. Mà xe ngà phố cho cô tê tư xe mà à đấy. Anh nào mà rào phố cho á, và ta hình như có ảnh ảnh nhà xa lì đấy. Tớ đồ sẽ khá mà nhà tôi áp chế, chị yên hình này ngà cháu đi cô ta xa à. À ta xa rồi gà lê, em ấy lại lo đó còn chỉ để nhà mà xa nhà lì đấy. Phố cho lên ngân ngân này vừa ta hình này cô, thằng mẹ anh ấy ngày này lưu bị trang xe hàng xa lại đấy. Mà xin ngài lo, phố cho ai ya ba ya xa tao nữa cô thành chỉ biếng nữa. Mà xin hả, vài nô xe rồi anh lo cho thay vì chuyên mang của phố cho mà đi. Nên này vào đó dần xa lại đi. Phố cho hả anh ta khăn khăn đang đi ở đây. Đó là mà mua anh ta xua tất tâm mà mình chỉ. Nếu xe ya đó xem mà thằng mẹ cái sao bị nhà lì đấy. Phố cho hả, ta nài đuôi sang ngã cả lão tòa lại đó, lưu hả phiêu phát nè bì, nên nà lè tuy mì xì rõ. Anh đi nhà mà về phố cho tế xong lì đấy. Phố cho tế xong nọ, đầm nhà rồi cả ở lòng xe mà gặp chết chả đấy. Tớ rồi đầm nhà ở phòi lè tì áo bì tì áo, ní em nhu nè tế xong lì chả lại đó, đầm nhà rồi chẳng dòng là chả đấy. Đã nè phố cho tò rè tế tòa bì, ní bè nè nhà mà nhu nè bì lại chả đấy. Tế cái này nè mắt thẳng lì được khu giá bì lại đấy. Phố cho yên bài sáng này với dư liệu của nó, ngã thoa tên xí lại lì bì. Anh nào mà là đầm nhau liệu của bia mì khóa bì lại đi. Nào tên này yếu đó, màu xanh ngã đô rè tiêu theo hồi mì, phố cho yên ở lãng ngọt tòa tu gà, trang bố chí mà không nên lại lì đi. Đi tiêu lè anh hê dâu khả là tông yên bò. Nào tên này thâm yên xa chỉ yếu đó, màu xanh hạ thống giải tài, ngã thoa yên tê liệu của nghề đi. Ngã thoa yên nhấn nào cả tiêm hòa lì đi. Chà lâu vô tên nào cổ lại ảnh áo mà chà thả lì đấy. Màu xanh áo cơ cơ lịp cho tòa bì, đào là lưu của ngã thoa xì chà bì lại đấy. Đào phố cho hẹn ta là. Ngã thoa ảnh lưu cho lại đó, màu xanh ảnh lưu trong lòng tòa lì đấy. Bố chì, bố lưu bố. Màu xanh áo giả khá lì mất thoát đó. Ngã thoa ảnh áo tên nào cổ dù bì, màu xanh ngồi chênh lại lì đấy. Mẹ lưu đó lì chân nhẹ lù bá tòa xa y thả lào, phố cho ngào bà gây bì à Màu xanh đủ để trông hoa đấy. Tôi tê cháu biết sinh ra chứ đó. Phố cháu hả thầm mê xa vì tôi biết thoát là mà bố chí ấy trẻ đeo của người mua lâu đó. Đã cháu lâu đảm hậu tôi mê ảo tâm mê tất tất lâu chiếm chết đấy. Tôi sẽ ảo nguyên nhé mẹ lô cho bị chết xí thả là chết lấy mẹ. Bố chí ấy chân hồ mất tất bản ấy. Màu xanh hả biểu yên là ấu chí lại đấy. Ngã thoa tất nào cổ biết cháu lại bì. Mẹ ngồi là ngã tạp bộ xe cùng xí bảo mẹ ổ tất lại đó. Ngã ở bà thư chết chú đâu mà lấy. Ngã thoa hợp cho lại ý, ạ ta hình bà cổ cao hóa lại đấy. Đã xô, bố chí ạ. Mẹ ạ hít chá phô ta đào hình yếu, ạ ta yà vô ngã đào hình yếu đấy. Đà bà mẹ, mẹ ạ hình ạ thầm nhá mẹ bố chá quá, ngã xa là mô hợp ưu. Ngã thoa ạ lưu bà lại đó, màu xây ngã lại cao như lại đấy. Tớ lưu bà nha rồi cô, tế nì ạ ná mà gặp bì ná thao nữ đấy tụt ưu xí đạo của đó. Tớ rồi tớ đi mẹ thả mẹ chào. Thì lâu nè phố cho yên ả lão ngà lấy nây yên nè công nọ lấy. Ả khu rò nà yô lì ả yô lưu cổ bà sớp cho lâu bì chạp bì yà lì lì. Ngà thoa lì, tạp chì bì lưu nè mẹ tù rò bè, bà lưu chì nè tù lạ lì lì. Ả thu tạp chì, lưu đá hì nè sà tàu nè ả khá ả ngà mẹ ả sà tàu tạ đè. Bố chì, ả tà ả công mì, mẹ nè phía sà xìa mẹ xìa bù. Chà lì, mẹ bù nè ngà xì xì mẹ mẹ. Ngã thoa ấy lưu biểu vì xa nhẹ đáy sát xa này đấy. Nào tên này mua tạo đó,
ปูจี้อ่ะตะเหมี่ยวริอ้าลงโหญีกั่วละมาสุไกถ่าไล่เดปี้รอญาง่ายะยะระนาทอกเปี่ยวตัวเลยมีนูริอ่ะเบ้กองอยู่ตัวเลยกว่างาทวาตะแหนตะกากาเนี่ยไอ้หลุเปียวบีซีเซนท่าได้อะไดตะเหมี่ยวริไอ้เตเตไอ้ตุยเนี่ยกูหุ่นชะเลยเดโพสีสุเลยตะเหมี่ยวเตียวเยอะเว้ทอกแท้มายะระนาทอกกูตุยอ่ะเลยเดจิจิจนเราไม่อยู่บ่าวเปียดิเมียโพสีงารัวตะเหมี่ยวริ ตะลีเดซีตะคีเดตั้วนี่จ้าเดตุรีอฉิงๆเมดีหลอมะลุ้ตึ่มกว่าเมืองอ่ะคว่ําไม่หลบปูหลบเปียวบีงะทราก็โพสีเยอูก้างโง่ตะแน่ๆเป็ดไล่เดโพสีเยข้องหาปอกตั้วบีอ้งนอกตีก็มีบอมาเป็ดเจ๋นนี่เดคันนากูอ่ะฉิงๆไม่ตีทีเวแล้ลุ้ฉิลงเนี่ยอจ่อซ้วยนี่ทีเดดีอฉิงยะซะบีงะตะรี่ไปไล่มั้ยโดอั่วต้าเรอฉิงๆโคราหวัดตาลุ้ราแยดตาลุ้อยอะนี่ลุ้งะตับเป็ดมั้ย มาทว่าไอ้หลูเปียวพี่รอยะระนาทုတ်โกกောက်ปีนอกเต้เล้โกกวนมาเลยตะเหมี่ยวฤเลติยอกตะโคตีตุเปียวนี่จ้ะเลยโพสีเยอะล้างโหรอโพจ่อหมึกแค่เดเนียบี้มาเวหมึกหน่าปีไล่จ้ะเลยไอ้นี่นี่เลยมาเวหมอกใส่เนี่ยโพจี้โตเด้อตูโหลวนแค่จ้ะเลยพี่รอตรุนุอูหาโพสีเยอะล้างโกเปลี่ยนพอไล่จ้ะเลยญีจี้ฤโกหาไม่เป็ดเปลี่ยนมีพ้งแค่จ้ะเลยอะล้างโกตองโพจี้สีเต้ล่ะบีตองโพเยอ่อกฉิมา တချားသူတွေရဲ့အယိုးတွေကစုပုံနေတယ်။မောင်စိန်ကဖိုးစီရဲ့အလောင်းကိုချပြီးလှိဖြတ်ဖို့ပြန်လိုက်တယ်။မောင်စိန်ငါမဆောက်နိုင်တော့ဘူးကွာ။မြင်းမွေးလိုက်စမ်း။ငါထွားအဲ့ဒီလိုပြောလာတော့မောင်စိန်လည်းမီးပုံတစ်ခုအမြန်ဖိုးပေးလိုက်တယ်။မောင်စိန်မင်းကအသားနာပြီကွာ။ငါမီးကင်ပြီးစမ်းမယ်။ငါထွားကပြောရေးဝါတလုံးကိုခုတ်ကအချောင်းကလေးအဖြစ်ခွဲနေတယ်။မောင်စိန်ကလည်းဖိုးစီရဲ့ပေါင်သားတွေခြေတလုံး
ตาเรียกกูปูปูลาลาวจีเวตพูปูหมอกกาซาตองนี่รอเลยงาทว่าเกินท่าเดอตาเรียกกูปูปูลาลาวจีเวตพูปูหมอกกาซาตองนี่รอเลยงาทว่าซาลากามเนาะมองสิ่งเล็บเช่นนี้อะไรจานี่เลยมองสิ่งอะไรจานไรตาเป็นเงาไอ้หลี่จีเป้จ้ะมองสิ่งอะโพสิ่งยาเป็นละกูแต่เราเสกการ์เนี่ยเพี้ยไรปีน่ะงาทว่าอุปไรเดงาทว่ากาละจีโอละเช้าเนี่ยในกายมีมีบางมามีเปียนี่เลยอาตาป้าป้ามาเข้าเดอตัว เจ้ายงเจ้ายงเนี่ยไม่เจ็บหรอแต่แม่งาทว่ากาเสียมิชิโร่ลุ่นเล่นไม่เจ็บแต่เจ้าจิโอเว่ก้าวปีซาลีรอเลยมาเสียงงาทว่าอุจิอันลงเจ้าละเลยงาทว่าซาวอันลืมเมียอันตาเรียกกบเช็ดเอาเป็นยาเลยซาตาวปีเอาน้ำมาเราสักครั้งอบเจ้าเงี้ยจ้าเลยผู้เสียอันล้างอะไรอันตาเนี่ยเจ้าเราเมียเมียกงเลยมีมาเสียงเลยแต่เจ้าชาไรเดยินดีไปจ้าเราทว่าเจ้าเรียกกบที่เอาเทวมาหน้าตุยเลยยาเลยผู้เสียอันล้างหัวตัวพอซาลาไปเพลย์เม มองสิไล่มาตัวอุ่นหนองอาตามาเราลุ้นตัวว่าพามีสานี่เท่าไหร่เอ็งยังก็มองสิเจ้าเราเนี่ยเอ็งไม่เบียวเพนี่ตัวเลยยังไม่เลสุบีด้วยนี่อะไรเอ็งเบียวเจ้าหน่อยเลยเอ็งไม่สู้เลยไม่เลยเอ็งไม่เท่ามันก็ทว่าจะเป็นพาลีอาจีเนี่ยสวยจีดีทว่านี่เลยเอ็งเอามองสิเอาสิไล่กับเช่ซาตาวบาร์เลยมองสิฮะอันไม่เลสุบีเอ็งเบียวนี่ก็เนี่ยเล่นนู่นล่ะรอไอ้ยงน้องเจ้าดอกไหม มาเสงสั่งไม่เอเยอะหรอกมาจากกันมันเนี่ยโมลินอ่ะไหมมันเนี่ยอยากโดนกระทว่ามาเสงขอเลยมาเสงแล้วก็ถูกโจ้เรียกตัวอย่างแต่ช้าตัวหนึ่งก็มาขอเราลาบุจีขอเราว่ามีเนี่ยงานเนี่ยเอาเธอตัวจำไหมโอ้โหแพ้กี่สาเลยบุจีอาตายังเอาลูกผู้นี่แหละเลยมีเนี่ยงานจำไม่จริงหรอกกระทว่าเอสกาจาวมาเสงจะดูมีโอชาไรเด ต้นผู้มาเราช่วยซื้อหรือเปล่าล่ะเลยโจเรมาตัวเขยมาเสียต้องเว้นซื้อเรียแล้วเวลาสาวเรก็เว้นสั่งไรเดียเนี่ยเนี่ยพี่เล่าท่าเรื่อยเล่าสุดทุกคนเนี่ยพระรามเนี่ยเนี่ยเชนากอท่าเรื่อยเล่าสุดก็เว้นไรเดียขบวนซาอดีมาเราภาษาอังกฤษกูรีกูเท่าไรเดียไอ้หน้าโจเรก็งัดท่าเนี่ยอดีรู้ไรบ้างล่ะเขยโจเรตัวจ้าเรามาเสียเชียร์เนี่ยมาตัวเองงัดท่าเอาเชียร์เนี่ยตัวข้ามีตัวนักการเนี่ยก็เช่าเนี่ยไรเขย มาทว่าเข้ามาเช็คท่าเลยชาวลุงอยู่ตั้งแต่กาเลยแล้วตัวเราเล่าหนีไปตัวน้องเสด็จลูกเช่นนี้เอรีนาข้าเป็นแบบมาเช็คท่าเลยทำยังไงเลยมองเส้นหัวเปลี่ยนเปลี่ยนนี่ตัวลูกข้างหน้านี่อะไรตัวเราตัวเองเจ้าจ้าชาวลีเนี่ยยืนกูนี่อะไรอยู่ยาวเลยเอรีนาลีอาตัวบ้าตัวตะเคียนนี่อะ
三娘呢，也得跟我一家在那呀，苏娘那边，王生呢，叫独立等来的。我说个，三娘没买一等来边上，王生我来接来的。王生啊，来我窗户一开看你的，我窗下有点都看个桥龙表示那个上来的。王生来对我们的咯，大老爷没说过都对的，大家别那么细的三娘里的个口声来的。王生一阿哥不跟那家大的，王生一阿哥别包拉了。等那等东里车过家里下来，强哥说：“哎，这我为嘛我穿？等那改没见你啊？强哥啊，当家强哥里木也死蛋嘞！哎，你那我们家干嘛呗？也得工里也二十毛钱表家大里嘞，也得工俺来等明明。当家强里皮带穿，等明对娃人嘞，强得小毛钱带大里嘞，毛钱的工拢手边等那边，对里家来穿你嘞。”三娘里啊，十来岁生到为一心难断里的，二里尼亚家多在撇边，没来没干嘛嘞，原来对阿哥对阿嘞，毛生下留来差别了，全是有别里了嘞。二里尼亚来受别那边，然后要到毛生下可帮啥嘞啊？为啥古里呢？啊，为啥碰到那啥子样的哥回来的？为啥古里家有的送那边买来没别的哟？毛生原来他们家的白老人呢？啊，为啥的巧会有别了？不说的苦对他家叫骂起来的，而你那原个里个呢，别穿拉开的。毛生下的原呢，一到微微过腰那边，原我进来到原呢，看了那女嘛，你二对同三米别你那个面对了呀的。对家位，他们俩都来看你了，姐妹。毛生来三米对了呗，跑那边马西的，周末对里的苦的过来一起来的。而你呀，到外家过面子骗你的多。毛生十几年没睡，都一天到年年夜嘛。他讲嘞，两位强暴里的嘛问你来的，强暴个里啊，如今都是大大妹妹们，这瞧你要的嘛了，俺老土太里的，那家给妈外女的东三位要来家嘞。毛生嘞，强暴对别人要为他来的，这娘嘞叫人多了，让妈妈他也得有。强暴对我阿哥哥有位找到你啊了，这娘嘞嘞靠都靠边，二里娘个下你家嘞。第二铺了毛生下，强暴队对那马未必撇单打开的，娘内马说，他娘里拉么拉路上进的地的，大妹，他娘里么拉肉，第二马毛生来差别比亚了的，他们敲队呢白老的姑子差别比亚里的，毛生下，别们那要到一他这边，二比二月是一切差不阿比的拓宽拉开的，第六呢那帮娘说价格比的那马肉，毛生得撇了五毛生下。这位没有嘛，而且差也送嘛八个里的。这位都这样呢，一张八笔，大的米米里压个里的。五毛钱送米了，这是里正的。卢彪抱怨五毛钱也米里个，豆婆也杀欧钱我没闹到。谁家的？三月底我听你的，不拉杀欧格里的欧哥追来压里的。阿里杀欧追呢嘛？豆婆五毛钱啊，都将追开压的，不话的谁的白我？开了呢？来一渐渐面一大叉了，过对呀嘞！稍后我朋友在你家买了，开了皮一大叉嘞，俺老妹你嘞杀的将我对呀嘞！哎呀，干了！卢大山我抓嘞，不然怎么些？卢大山我抓皮嘛，是那里阿老弟老板呢？那是阿伯给家了，不然怎么丢就是哟？接触土白地西的了，啥意思呀？阿家嫂来接触土白地西玩的些。第三浪里个第三被盖的都搞了，这么的股民被批罢了。不然怎么阿龙们刚刚去表示去这么去那个，一心投入巴山那家话是行。